ကျွန်တော်တို့လူတွေတော်လိုင်းရေးဘက်ကပြည်သူလူထုဘက်ကကောင်းကောင်းအသုံးချနိုင်ရင်ဒီအစီအစဉ်ဟာကျွန်တော်တို့အတွက်ဖြစ်လာမှာပါအခုဆိုရင်တို့လက်နက်တွေတပ်ဆင်ပေးဖို့ရသားပြည်သူစစ်တွေအတင်းတမခေါ်ဆောင်ထားတဲ့ပြည်သူစစ်တွေဟိုတို့လက်နက်တပ်ဆင်ပေးဖို့လုပ်နေကြပါတယ်အားဟုတ်ပြီဗျာ comment တစ်စုံတွေ့လို့ကြိုပြောပြရစီဗျာကျွန်တော်အခုကျွန်တော်အကောင့်နာမည်နဲ့ကျွန်တော်နာမည်နဲ့ပေါ့နော် Facebook မှာကျွန်တော်နာမည်ဗမာလူရေးထားတာနဲ့အတုလုတ်ထားတဲ့လူလင်ဟာနော်လူလိန်အကောင့်ဟာဒီ KB ရောထိုင်းဘန်အကောင့်တစ်ခုရောနှစ်ခုနဲ့အသုံးပြုပြီးလိုက်လိန်တောင်းနေပါတယ်လို့နော်အလုံးတိုင်းမင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာတက်ကြလာပါတယ်ကျွန်တော်ရဲ့ channel ဟာဆိုရင်နေ့စဉ်နေ့တိုင်းနဲ့တက်ကြတယ်တိုင်းတစ်တိုင်းကလည်းကိုတန်းဆက်ပေးနေတာပါကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးပြီး like တင်ပြရအောင်ပြန်လာမယ်ဒီဟောင်းလေးကိုနေ့တိုင်းတောင်းဆက်ရှင်ပါတယ်ခင်ဗျာဒါပြလက်စားတဲ့အခုဒီမှာ comment ရေးလို့ပါသူကကျွန်တော်နာမည်နဲ့ဒါကျွန်တော်ဒီ music မှာအဘိနီယာမှာတော့ဒဏ်ရာပါတော့ရေဘော်စီးကူးစရာလိုလိုပတ်စံပတ်စေသိန်းလောက်ပေးပါဒီနေ့မနေ့တည်းမှာကျွန်တော်ဟိုအမေရိကတယောက်ပြောလာတယ်ပေါ့နော်အခုပဲကိုနေလူတောင်းလို့စေသိန်းပို့ပေးလိုက်တယ်လေကျွန်တော်မသိဘူးလို့နော်နောက်ဩစတြေးလျတယောက်ဆိုရှင်သိန်း900ကျော်ပါသွားတယ်နော်ကျွန်တော်ပို့နေတာတဲ့တောက်လျှောက်ကျွန်တော်မှတ်လို့ဆိုပြီးတော့နောက်ဆုံးမှကျွန်တော်မူရင်းကောက်လာတွေ့တော့အကူလေးမင်းလေးနဲ့ကျွန်မပို့ထားတဲ့သိန်း900ကျော်ရလာတယ်ကျွန်တော်စလစ်တွေလာပြတယ်ဆိုတော့လူလင်ကအတော်အတင်ရဲရဲနဲ့ကျွန်တော်ထင်တယ်ကြားဖြန့်အုပ်စုရလည်းဖြစ်ဖြစ်မယ်ဖက်စစ်ကြားဖက်အုပ်စုရလည်းဖြစ်ဖြစ်မယ်ကျွန်တော်နာမည်နဲ့เนาะအခု live လိန်နေမို့လို့မှချောချောလေးဆိုတဲ့အကောင့်ပိုင်ရှင်เนาะအဲလိန်မျိုးအလူခံနေပါတယ်လို့အဲ့ဒါလေးကိုကျွန်တော်ရှင်းပြတလက်ဆိုင်ရှင်းပြကျင်တာပါဗျာအမေဆွေအားလုံးကျွန်တော်ဆက်ပြီးတော့ဒီအကောင့်အနေပဲတော့ချောက်သုံးသွားမယ် We Fight for Freedom page ကိုကျွန်တော်အခုဟိုမသုံးဖြစ်သေးတော့ဘူးเนาะဘာလို့ဆိုဒီကအန်နင်းကျွန်တော်ရမယ်အန်နင်းရရင်ကျွန်တော်အခုဆီယမ်မာတွေဆရာဆရာမတွေကူညီတာဆက်ဆောင်ကူညီတာတွေအတွက်ကိုကျွန်တော်တို့တစုံတရာအထောက်အကူဖြစ်ပါလိမ့်မယ်လို့เนาะအဲအဲ့တော့မေးစရာလုံးပထမဆုံးစပြီး testing broadcast ပေါ့เนาะထုတ်လွှင့်မှုမှာပဲ comment တွေဝင်ရေးတဲ့တူဦးချင်းစီတိုင်းကိုကျွန်တော်ကျေးဇူးတင်ပါတယ်လို့เนาะပေါပေါ့တို့ချစ်လုံးတို့ဇော်ထက်ဇော်ထက်တို့အကုန်လုံးပေါ့เนาะမေးစရာလုံးကျေးဇူးတင်တယ်အဲကျွန်တော်ဟုတ်ကဲ့ပါဇေစကားဖလှယ်ခြင်းနဲ့မင်းစုံမင်းညစ်တွေအကြောင်းပြောကြမယ်လေဟုတ်ကဲ့ပါဗျာပြောကြတာပေါ့ဗျာကျွန်တော်အချိန်အောင်လို့အဲကျွန်တော်စူးစမ်းပါမယ်เนาะကျွန်တော်မိတ်ဆွေတွေနဲ့ဖြစ်နိုင်ကျွန်တော်zoom link တွေပါညာစူးစမ်းပြီးတော့လူငယ်တွေနဲ့ပေါ့အဲဒီပထမကျွန်တော်တွေ့ဆုံဆွေးနွေးဖို့အစီအစဉ်တွေလုပ်ချင်ပါတယ်ပြီးတော့လဲတော်လိုင်းကြီးတက်ဖို့ဝင်နေတဲ့ခါပဲမြေပြင်အခြေအနေတွေကိုအကောင်းဆုံးဝိုင်းပြီးတော့ကျွန်တော်တို့ဆွေးနွေးအဖြေရှာမဲ့အစီအစဉ်တွေလဲကျွန်တော်အချိန်ယူပြီးတော့စူးစမ်းချင်ပါတယ်ကျွန်တော်ဝိုင်းဝန်းကူညီပံ့ပိုးပေးမဲ့သူဖြစ်နိုင်တော့ managing ပေါ့เนาะကျွန်တော်ရဲ့ဒီလှုပ်ဆောင်ခြင်းတဲ့အစီအစဉ်တွေကို online ပေါ်တဆင့်ပဲနိုင်ငံတကာရောက်ပညာရှင်တွေနိုင်ငံတကာရောက်အတွေ့အကြုံရေးချက်သူတွေကเนาะဟိုအဟို comment ကိစ္စလေးရှင်းပြပေးပါတဲ့ဟုတ်ပါတယ်ဗျာကျွန်တော်အဲ့ဒီဟိုစစ်ကောင်စီထောက်ခံနေတဲ့ဟိုဘာပေါ်ဘယ်လိုခေါ်မလဲနီးပြတရားရေးအောက်မှာကျွန်တော် comment သွားရေးတာဟုတ်ပါတယ်မှန်ပါတယ်ကျွန်တော်လည်းဒီဟာကို screenshot ရိုက်ပြီးတော့ဖြန့်နေတယ်ဆိုတာလည်းဟုတ်ပါတယ်ကျွန်တော်သွားရေးတယ်ဆိုတဲ့ဟာဒီအိမ်မောင်မောင်ကောင်းကြီးဆိုတဲ့ page ကကျွန်တော်လည်းအဲ့ရက်တည်းကမှဖတ်ဖူးတာပါဒါပေမဲ့သူရေးလိုက်တဲ့ post ကဘာလဲဆိုတော့သူအများတန်းထောက်ခံခဲ့တဲ့သူ့ရဲ့ main online စစ်ကောင်စီအုပ်စုထဲကစစ်ဗိုလ်ချုပ်တွေဟာเนาะပြောတော့စစ်သားပြောပြီးအဲ့ဒီကာလမှာ main online တို့တိုင်နိုင်ငံသားကိုထွက်ပြေးဖို့စီစဉ်နေတဲ့အချိန်ကြီးသတင်းပေါက်သွားတဲ့ကာလအဲ့ဒီမောင်ကောင်းကြီးဆိုတဲ့ပုဂ္ဂိုလ်ဟာအမင်းတို့တွေစစ်သားလို့ပြောပြီးတော့နိုင်ငံသားထွက်ပြေးဖို့မကြိုးစားနဲ့ဆိုပြီးတော့သူတို့ချင်းချင်းကိုပြန်ချင်းချောက်တဲ့ post ဖြစ်တယ်။ဒါကကျွန်တော်တို့အတွက်ကတော်လိုင်းပတ်သားတဲ့ဘက်ကသူတို့ချင်းချင်းပြန်ချင်းချောက်တဲ့သူတို့ချင်းချင်းမယုံမကြည်ဖြစ်လာတဲ့ဟာကျွန်တော်တို့အားပေးရမှာဖြစ်တယ်။ဒါမှစစ်ကောင်စီကိုထောက်ပံ့နေတဲ့ထောက်တိုင်နေကိုယ်တိုင်ကသူတို့မယုံကြည်တော့ဘူး။မယုံကြည်တော့တဲ့ဆဲမှာသူ့ဖွဲ့မှုတွေပြုတ်ပြက်ပြီးတော့သူတို့ချင်းချင်းအမှန်ကိုသိမြင်လာသို့မဟုတ်အာဓမ္မနဲ့ဓမ္မကိုပေါ်ပေါ်လာအောင်ကြိုးစားလာစီလို့ရည်ရွယ်ချက်နဲ့ကျွန်တော် comment ဝင်ရေးတာဖြစ်ပါတယ်။တချို့ကကျွန်တော်ဒီလို comment ဝင်ရေးလို့အာ PDF လေးတွေကိုပတ်သက်လို့ပြောနေတဲ့အကောင်ကိုမင်းကထောက်ခံတာလားပို့ဘူးပြစိတ်သက်စစ်စင်ရေး psychological warfare ဆိုတဲ့ attempts မှာလုံရက်ဒီအများကြီးပါပါတယ်เนาะကျွန်တော်ရဲ့ comment တစ်ချောင်းကြောင့်တို့ရဲ့ group ထဲမှာကျွန်တော်ဝင်ရေးတဲ့ထောက်ခံချက်တစ်ခုကြောင့်တို့ချင်းကြားထဲမှာအများကြီးတက်ရောက်အများကြီးတွေးကွဲအများကြီးဖြိုခွဲဖြစ်သွားတာရှိပါတယ်လို့เนาะအထူးသဖြင့်စစ်ကောင်စီအုပ်စုတွေမှာကျွန်တော်ရဲ့ဆောင်ရွက်ချက်တွေကိုထောက်ခံတော်သူတွေလည်းရှိပြီးလွန်စွာစိုးထိတ်ကြောက်လန့်တဲ့ပုံစံတွေလည်းရှိပါတယ်။အဲ့တော့ကျွန်တော်ကလူတို့လိုကစားတာလူတို့လို comment တချောင်းနဲ့ပဲသူတို့ချင်းချင်းကြားထဲမှာပဲရန်သူကိုကိုယ့်ဘက်ပါအောင်စည်းရုံးတာဒါရီအနေနဲ့လုပ်တာဖြစ်ပါတယ်။နော်
เนาะอะไรရှင်းပြတော့ပါတချို့ရတူရသားအနေနဲ့ကြတော့ကျွန်တော်ရေးတဲ့ comment ကလျန်သူအားပေးတာလားဆိုတော့အတွေးခက်လွယ်လွယ်တွေးစရာရှိပါတယ်ကျွန်တော်နားလဲပါတယ်ဒါပေမဲ့ကျွန်တော်ဟာ19နှစ်လုံးလုံးမဖောက်မပြန်ဒီလိုရက်တည်ခဲ့တဲ့လူဖြစ်တယ်လို့ comment အကြောင်းလေးကျွန်တော်ရှင်းပြတာဖြစ်တယ်နော်19နှစ်လုံးလုံးထောင်ထဲမှာ9နှစ်လောက်နေခဲ့ပြီးတော့မှကျွန်တော်ကဘာအကြောင်းအရာကြောင့်ဒီတော့သစ္စာဖောက်ရမှာလဲလို့နော်ထောင်ထဲ9နှစ်ဆိုတာအစားပြန်မရနိုင်ဘူးကျွန်တော်ဘဝတွေအများကြီးပြက်ခံပြီးကျွန်တော်လုပ်ခဲ့တာအဲ့တော့ပြည်သူတိုင်းသားအားလုံးရဲ့အကျိုးအတွက်ကိုကျွန်တော်တောင်းလျှောက်ကြိုးစားနေပါတယ်ကျွန်တော်ပြည်ထဲမှာရှိတဲ့ဆိုရလဲအားလုံးသိတယ်ကျွန်တော်ရည်ရချက်နဲ့တူတူဝဲဝဲချစ်ချစ်လေးလေးသွားနေကိစ္စရည်လည်းရှိတယ်ကျွန်တော် Facebook မှာပြင်ပြနေတယ်ဆိုတဲ့အစိတ်ပိုင်းကပြောလို့ရတဲ့အစိတ်ပိုင်းတွေဒါပြောနေတာဖြစ်ပြီးတော့ပြောလို့မသင့်သေးတဲ့အကြောင်းအရာတွေကျွန်တော်ဘာမှမပြောဘူးဆိုတာတော့ကျွန်တော်နဲ့အလုပ်တွဲလုပ်နေတဲ့လူတွေသိပါတယ်အဲ့ဒါတချို့ကကျွန်တော်ကိုထင်တယ်ပေါ့နော်ဒီကောဘာမှမလုပ်ဘူးပြောကျွန်တော်ကကျွန်တော်လုပ်တဲ့မြောက်အကုန်လည်းမပြောသလိုကျွန်တော်လုပ်တဲ့မြောက်လည်းဘာမှမပြောရလေပြည်သူသိမှာမဟုတ်ကျွန်တော်ကပြည်သူတွေတပိုင်းကလည်းအကူအညီယူရမှာဖြစ်တယ်ပြီးတော့လေတူတူဝဲဝဲသွားရမယ်တချို့ကြီးမားတဲ့ဒီအစိတ်ပိုင်းပြည့်ပြောင်းလေးခံစားရချိကတ်မှုလည်းကျွန်တော်ဆောင်ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့နားလည်ပြပါအားလုံးကိုကျေးဇူးတင်တယ်ကျွန်တော်ကိုတုံတင်ဆုံးမနေတာကိုလည်းကျွန်တော်နားထောင်ပါတယ်တလောကပြောလိုက်တဲ့စစ်နေနိုင်ငံသားဆိုတဲ့အုံလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုရွှေပြောင်းလို့တမတော်တော်များများကကျွန်တော်ကိုစိတ်မကောင်းစွာနဲ့မုန်းသွားတာတွေလည်းကျွန်တော်ကြားရပါတယ်ဒါပေမဲ့ကျွန်တော်ကကိုယ်ဂျေဇုရှင်လည်းဖြစ်တယ်ပြည်တော်စုရဲ့ဂျေဇုရှင်လည်းဖြစ်တယ်တော်လန်ရေးရဲ့ဂျေဇုရှင်လည်းဖြစ်တယ်ရွှေပြောင်းလို့တမအများစုကျွန်တော်ကဘာလို့ဘက်ကံရမှာလဲကျွန်တော်လောက်မိုက်တယ်လို့ပဲရှိမလဲကျွန်တော်ပြောတယ်ဆိုကြတဲ့ကဒီပါစစ်အပီးသူဆိုတဲ့အတုံးအဲ့တော့အဲ့ဒီတော့လည်းကျွန်တော်လုတ်တော်တော်များနေတာဗျလုတ်တော်တော်များဆိုတော့အချင်းအသေးမြောက်ကျွန်တော်ရေးပြကျွန်တော်လည်းပြေးတာပေါ့လေကျွန်တော်ပြောချင်တာကတော့တို့နိုင်ငံသားတွေအားလုံးကိုသူတစ်ပြင်းကတော့နိုင်ငံတကာကိုရောက်ပြီးတော့တောက်စားပျော်ပါနေတဲ့လူဒန်းစားတွေနဲ့ကိုအစင်းမြင့်သွားပြီလို့ထင်နေတဲ့ဘဝင်တလုံးမြင့်နေတဲ့လူတွေကိုကျွန်တော်ရည်ရွယ်ပြောချင်တာဘလို့လဲနိုင်ငံသားရောက်နေတယ်လုတ်နေကြတယ်လုတ်ပြီးတော့တိုင်းပြည်ပြည်တီကိုပြန်မကြည့်ကြဘူးတချို့တွေကျွန်တော်တည်တလို့ပြန်မကြည့်ကြဘူးဒါမှကြည့်ရလို့အများကြီးရှိတယ်ဆိုကျွန်တော်လက်ခံတယ်နော်ကျွန်တော်ယုံကြည်တယ်နော်တော်တော်တချို့တောက်စားပျော်ပါနိုင်ကလေးတွေတဲ့ဒီဟွာလျှောက်သွားတောက်စားနေတဲ့လူတစုရှိတယ်အဲသူတို့တွေကိုကျွန်တော်ကသူကိုယ်သူအစင်းမြင့်နေပြီသူကိုယ်သူလုကင်းလာပြီလို့ထင်တဲ့လူတွေကိုတို့တနိုင်ငံလုံးကနိုင်ငံသားတွေအားလုံးဟာနှိမ့်ကြတဲ့ဘဝရောက်နေရသေးတယ်ဆိုတော့တွေးမိစီခြင်းပြီးတော့ဇာတိသေးဇာတိမှန်နဲ့ငါတို့နှိမ့်ကြတဲ့နိုင်ငံသားဘဝကနေမြင့်မားတဲ့အစင်းမြင့်တဲ့နိုင်ငံသားဘဝရောက်အောင်ဒီနယူးတော်လိုင်းရေးကြီးကဆောင်ကျင်းနေတာဆိုတော့တွေးမိလာခြင်းလို့စီခြင်းလို့ကျွန်တော်ကပြောမယ်ဒါပေမဲ့ကျွန်တော်တာမန်လေးသွားပြီးတော့ငါတို့တွေနိုင်ငံသားတွေအစ်စ်နေနေတယ်ကွာဆိုတော့ပုံစံနဲ့တခွန်းပြောတာတည်းကိုဒီလိုအဖက်စစ်အားပေးပြီးတော့အခွန်ဆောင်နေတယ်ဆိုတော့ target ကိုကျွန်တော်ပြောလိုက်ခြင်းအားလုံးအားဘလူးဘောရာဘလူးကြောဘလူးစိတ်ဝင်စားနေဒီကိစ္စကိုဝိုင်းပြီးတော့ငါတို့ကအစ်စ်နေနိုင်ငံသားမဟုတ်ဘူးဆိုခံညင်းကြတဲ့ဆိုင်းဆရာကြီးဒီပါလာတယ်ဥမာဆရာဝန်ဆရာတရဝန်တို့ကတော့ကျွန်တော်ဖတ်တော့ကျွန်တော်ဝိုင်းနိုင်ဝိုင်းရနှစ်ခုကြာတော့ထားပါဝိုင်းနှစ်ခုကြာတာကျွန်တော်အပြစ်မမြင်ဘူးဘာလို့ဆိုကျွန်တော်ပြောတဲ့စကားလုံးရဲ့ရေရှည်မျက်စိတဆုံးထိဆိုတဲ့လိုက်မတွေးပဲနဲ့မျက်တောင်တကန်းလေးတွေးလိုက်ရင်တော့ကျွန်တော်ကလူလူချင်းချင်းနေနေပေါ့မင်းကဘာကောင်းမှုလို့လဲငါတို့အစ်စ်နေနိုင်ငံသားတော့နမနိကမဟုတ်ဘူးကျွန်တော်ပြောချင်တာကျွန်တော်လည်းအစ်စ်နေနိုင်ငံသားသူတို့လည်းအစ်စ်နေနိုင်ငံသားဖြစ်နေတော့ကိုတွေးစီချင်းလို့ကျွန်တော်ပြောလိုက်တာဖြစ်တယ်တော့ဒါဒါလေးကိုကျွန်တော်ကြုံလုံးရှင်းပြတာ page ကိုလည်းပထမဆုံးမိတ်ဆက်ရင်လည်းဟလာပြီးသူပြီးသားချင်းချင်းအမုန်းပွားတဲ့အကြောင်းမရှိဘူးကျွန်တော်ဘယ်သူကိုမှသူတို့ပြင်ပြင်းပြင်းစင်စင်ရဲ့လောက်ရတယ်ဆိုတော့ရွှေပြောင်းလို့တမားတွေဘွားကိုကျွန်တော်ကဆန်လာတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကိုယ်တိုင်2005နဲ့2008ခုနှစ်စင်ကာပူနိုင်ငံမှာကျွန်တော်လဲကျွန်လို့လောက်လာခဲ့ရတဲ့ကောင်မကျွန်တော်နားလေတယ်ဘလောက်ပင်မန်းလဲဘလောက်ထိငွေရှားလဲဆိုတော့ PSA Port of Singapore Authority ကကျွန်တော် mix ွေတွေတင်ငွေချင်းတွေအကုန်တည်တယ်ကျွန်တော်လဲကိုချင်းစားတယ်ကျွန်တော်ဘယ်နေမလဲဒါပေမဲ့ကျွန်တော်ပြောချင်နေတဲ့အတိုင်းရည်ရချက်ကတောက်စားပျော်ပါနေတဲ့လူဒန်းစားတွေဖက်စစ်ကိုပြောပြောကြီးအခွန်ဆောင်ပြီးဒေါ်လာကြီးကငါနဲ့မဆိုင်ဘူးဆိုနေတဲ့လူတွေရှိနေသေးတယ်ဆိုတာလူကြီးမင်းတို့အဝန်ဝိုင်းမှာလူကြီးမင်းတို့ကိုယ်တိုင်မချင်မရင်နဲ့ခံစားနေရမလားအဲကျွန်တော်အဲ့ဒီလူဒန်းစားတွေကိုဦးတည်တာဖြစ်တယ်ပေပေမမန်းနဲ့အာခေါဆွဲကြောက်လေးတွေပြုတ်စားပြီးတော့ဒေါ်လာကြီးတွေတချို့ဆိုလည်းမအောင်ပြန်ရတော့နဲ့အဝေးဒီကောက်ရှော့ကောက်လှမ်းပြီးနေဟာငါတို့လူကန်ထွက်မလူကန်ထွက်မငါတို့ဒေါ်လာကြီးနေဦးငါတို့ရဲဘော်တွေလိုနေတယ်ဆိုပြီးတော့တုတ်ကရက်နဲ့အလူရက်လုံနေရတဲ့လုံသားမျိုးသမီးမျိုးသားတွေမြင်နေတိတယ်ကျေးဇူးတင်နေလေးစားတယ်ဒီလိုတန်ဖိုးရှိတဲ့လူတွေအများကြီးရှိရဆိုတော့ကျွန်တော်တိဒီလူတွေကိုကျွန်တော်စော်ကားပါမလားကျွန်တော်အသိဉာဏ်မဲတဲ့ကောင်မဟုတ်တာနော်ဒါလေးကိုကျွန်တော်ပြောပြချင်တယ်အဲ့တော့အားလုံးကိုချစ်ခင်တယ်လေးစားတယ်ကျွန်တော်တို့ရဲ့လက်ရှိနယူးတော်လိုင်းအရှိန်ကအောင်မြင်နေပြီဆိုတော့ကျွန်တော်တို့လက်ခံရတယ်ဒါပေမဲ့ပို့ပြီးအောင်မြင်ဖို့အတွက်ကျွန်တော်တို့ဖက်ချန်းကကျွန်တော်တို့ဖက်ချန်းဆိုတော့လက်နက်ကင်ပြီးတော်လိုင်းကြီးလှုပ်ထားတဲ့အစုဖွဲ့တွေဖက်ချန်းကတံပိုမြင့်ရမယ့်ဟာတွေရှိတယ်စုဖွဲ့ရမယ့်အကြောင်းအရာတွေရှိတယ်
ပြင်ဆင်ရမယ့်အနေအထားတွေရှိတယ်။တချို့တွေကိုစီကံပိုင်းဆိုင်ရာထိန်းချုပ်ရမယ့်အနေအထားတွေရှိတယ်။နောက်ကျွန်တော်ဒါလေးအေးမွေလေးပြောသလိုမြေပြင်မှာလည်းပဲလိုက်ပါစီးရုံနေတယ်။တက်ဆိုင်တဲ့တောင်ရှိတယ်သူတွေလည်းဓာတ်ရိုက်ကျွန်တော်ပြောပြီးတော့ဘေးတက်ဖွဲ့အကြီးအမှုကတော့ဘလို့ဖြစ်နေလဲ။တက်ဆိုင်လာတဲ့အရေးယူပြီးအဲဒါမျိုးကျွန်တော်ဆောင်ရွက်ပြီးတော့ဖြည်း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 နဲ့ထိန်းကြီးပြီးတော့ကျွန်တော်တို့ဘက်ကအလုံးစုံ perfect မဖြစ်သေးသည့်တိုင်အောင်အပြစ်အနာအဆာအနည်းဆုံးတော်လိုင်းအင်အားစုတွေဖြစ်အောင်ကျွန်တော်မြေပြင်ကနေပြီးတော့ဟိုနားလည်မှုရှိနေနော်အားလုံး KISRA Kenya Army ရော KNDF ဆိုတဲ့တော်လိုင်းတပ်ဖွဲ့တွေရောနောက်တစ်ခါကလာလာတာရော KMPT ကော PDF ကော Local ရောအားလုံးကျွန်တော်နောက်ကဆိုရှမ်းတောင်းအခုဆိုအင်းအခုဆိုပအိုတပ်ဖွဲ့တွေအကုန်လုံးနဲ့ကျွန်တော်ဟာညီကိုမိသားစုစိတ်ထားတော်လိုင်းရေးတိုက်ဖို့တိုက်ဖက်စိတ်ထားအနေနဲ့ကျွန်တော်ပူပေါင်းဆောင်ရွက်နေပါတယ်ကျွန်တော်ကအပြောပါဦးဘင်းဘယ်တပ်ဖွဲ့ဝင်ဟုတ်ကျွန်တော်တပ်ဖွဲ့တစ်ခုခုကိုကျွန်တော်သွားဝင်ဘက်တစိတ်တက်လိုက်ရင်ကျွန်တော်အဲ့တပ်ဖွဲ့အတွက်ပဲကျွန်တော်လုပ်ရမှာလေဒါပေမဲ့ကျွန်တော်ဘာဘက်တစိတ်မှတတ်မထားဘူးသို့တော်တော်လိုင်းယူနီဖောင်းဝတ်ထားပြီးတော့တပ်ဖွဲ့အားလုံးနဲ့ကျွန်တော်လက်တွဲလုပ်တယ်တော်လိုင်းတပ်ဖွဲ့အားလုံးနဲ့နော်ကျွန်တော်ဆိုတော့အဲ့ဒီတော်လိုင်းတပ်ဖွဲ့အားလုံးထဲမှာမှကျွန်တော်ဟာစစ်စီကံကျင့်ဝတ်ကောင်းတဲ့ဒေါ်လာကြီးတက်ဥဆောင်တဲ့သူကရင့်ကျက်ပြီးတော့တကယ်ကိုပဲတော်လိုင်းနေဦးတော်လိုင်းရဲ့အတွက်ကိုထိထိရောက်ရောက်စွမ်းဆောင်ရည်ပြသနိုင်တဲ့ခေါင်းဆောင်မှုရှိတော့တက်နော်ပါဝင်တဲ့တပ်ဖွဲ့ဝင်တဦးချင်းစီတိုင်းစစ်တီစစ်မီလျာတကယ်နိုးကြားတကယ်ရဲရင့်တကယ်ယူသားဖြောက်မှတ်ပြီးတော့ဖက်စစ်အကြမ်းဖက်စနစ်ကိုလုံးဝအမြင့်ဖြုတ်မယ်ဆိုတဲ့ယုံကြည်ချက်ရှိတဲ့တပ်ဖွဲ့ဝင်တွေရှိတဲ့တက်အဲဒီလိုတက်မျိုးဆိုရင်ကျွန်တော်ပို့ပြီး favor ပေးတယ်ပို့ပြီးတော့ထောက်ပံ့လူနာပေးတယ်ကျန်တဲ့စီကံပိုင်းဆိုင်ရာထိန်းချုပ်ပြီးလိုအပ်နေတဲ့တပ်မျိုးတွေတို့အတော်စားရင်အတော်စားလေးရှိတဲ့တပ်မျိုးတွေဆိုကျွန်တော်သွားပြီးတုံ့ပြန်ဖြောင်းဖြားကူညီပေးပြီးသူတို့တွေကိုဒီလိုလုပ်နေခြင်းအားဖြင့်ဒါပေမဲ့အိတ်တပ်ဖွဲ့ဝင်မျိုးတွေရှိတော့ရှိတယ်နဲတယ်ပေါ့နော်အခုလိုအတော်စားလေးတွေပါနေခြင်းအားဖြင့်ပြည်သူ့ရဲ့ရန်ပုံငွေကိုဟိုဖြုံးတီးရသဘောမျိုးတက်ရောက်တာမို့လို့ကိုညီတို့ရဲဘော်တို့ပြင်ဆင်တဲ့နေဆိုတဲ့အကြောင်းဒါမြေပြင်မှာကျွန်တော်ပြောပြပြီးတော့အားလုံးကိုတော်လန်ရေးအဆုံးထိနော်ထက်ထက်မြက်မြက်မှန်မှန်ကန်ကန်နဲ့ပြည်သူချွေးနှဲစာတွေကထောက်ပံ့လာတာတွေကိုထိထိရောက်အသုံးပြုပြီးဖက်စစ်ချေမှုန်းရေးကိုတိုက်ခိုက်ရေးကိုလည်းတစ်ဖက်ကလုပ်နိုင်ပါစေတစ်ဖက်ကလည်းကျွန်တော်တို့ဘက်ကသဘောထားကြီးတာတွေကျွန်တော်တို့ဘက်ကမြင့်မြတ်တာတွေကျွန်တော်တို့ဘက်ကလူခွင့်နဲ့နိုင်ငံတကာဥပဒေတွေကိုလိုက်နာတာတွေကိုကျင့်သုံးပြပြီးတော့ဖက်စစ်တပ်မှာရှိနေစေဖြစ်တဲ့ legitimacy ဆိုတဲ့တရားဝင်မှုကိုကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေရဲ့ပေါင်းစပ်စုဖွဲ့နိုင်မှုရှိကိုအာရုံစိုက်လောက်အောင်ကူပြောင်းကူပေါင်းလာအောင်ကျွန်တော်တို့ဘက်ကတရားဝင်မှုဖြည်းဖြည်းအခြေတည်အောင်တိစောက်ကြရမယ်ဆိုတဲ့ဟာကိုလည်းကျွန်တော်ကလိုက်ပါစီယုံစုဖွဲ့ပြီးတယ်စုဖွဲ့နေတယ်အဲဒါမြေပြင်မှာလုပ်နေတဲ့လုပ်လေးတွေကျွန်တော်ပြပြလာပြီးတော့တစ်ဖက်ကလည်းကျွန်တော်ရဲ့ဘယ်ပြောင်းရေးအစီအမံဖြစ်ကျွန်တော်ကခေါ်ထုတ်တယ်ခေါ်ထုတ်တယ်ဆိုရင်မှချိတ်ဆက်လာတဲ့လူတွေထဲမှာတင်ညာသေးတွေဦးစားပေးတယ်ကျွန်တော်ကမြေပြင်တက်ကနေပြီးတော့မြေပြင်တက်ကနေပြီးတော့အကောမလဲတိုက်ခိုက်ရေးကုတ်ကဲပြီးကျွန်တော်တို့ရဲ့ຫນွေဦးတော်လိုင်းတပ်သားတွေကိုရဲဆက်ဆက်တပ်ဖြတ်နေတဲ့ခြေလင်းကစစ်ဘိုးတွေဆိုရင်ကျွန်တော်လက်မခံဘူးလောလောဆယ်မှာကျွန်တော်လက်မခံဘူးเนาะကျွန်တော်ကိုချိန်ဆက်လိုက်တဲ့အချိန်မှာပညာသည်တွေနောက်ပြီးတော့ဘလို့မှစစ်မြေပြင်မှာတာဝန်ထမ်းဆောင်ခြင်းမရှိခဲ့တဲ့လူမျိုးတွေအဲဒါမျိုးတွေဆိုရင်ကျွန်တော်ကယ်ထုတ်တယ်နောက်ပြီးတော့ကျွန်တော်အခုဦးစားပေးကယ်ထုတ်နေတဲ့အားတွေကမဖြစ်မနေစစ်မှုအတင်းထန်ခိုင်းပြီးတော့တော်သူပယံလုံနေတဲ့ဖမ်းခေါ်လာစစ်တနန်းပို့ဘူးမလဲနဲ့မတိလို့ခိုင်းနောက်ထပ်ပြေးလာပြီးတော့ကျွန်တော်မတိပါဘူးကျွန်တော်လည်းအခုမှတင်တဲ့တတဘာ3လပဲရှိသေးတယ်တတရရောက်တာအခုမှ4လပဲရှိသေးတယ်ကျွန်တော်လို့ချင်းထပ်ပြေးလာပါဆောက်တော့ဒီလိုစစ်သားလေးတွေကကျွန်တော်တို့မှမကြင်ရင်သူတို့အသေးခံတိုက်ရမယ်လေသူအသေးခံတိုက်ပြီးတော့ဖက်စစ်တပ်ကထုတ်ပေးတဲ့ခေရန်အနေနဲ့ပြန်ပစ်မယ်ဆိုကျွန်တော်ပြည်သူရဲဘော်တွေတေးမယ်လीသူကလွတ်ချင်စီချီလို့လုပ်တာလည်းမဟုတ်ဘူးသူ့အတင်းဖမ်းလာအတင်းတင်တဲ့တက်မင်းမလုပ်လို့ရှင်မင်းခိုင်းတာမလို့မင်းမိဘကိုတတ်မယ်ဆိုချင်းချောက်လို့သာသူကမဟုတ်ဘူးလေနဲ့တတိုက်ဝင်လာခဲ့တာအခုနောက်ဆုံးပြည်သူစစ်မှုထမ်းဆိုတဲ့အပတ်စဉ်တင်းနဲ့တူအောင်ရဲဘော်လေးဦးထပ်ပြေးလာအများကြီးပဲအဲ့ဒါလေးကိုကျွန်တော်ကကယ်ဆယ်ရတယ်ဒါကိုကျွန်တော်တချို့ကအပြစ်မြင်တယ်မင်းဖက်စစ်တပ်သားတွေမင်းကယ်ဖို့ကြမင်းကလုပ်ပြီးတော့ငါတို့ဘာညာအပြစ်မြင်တယ်မဟုတ်ဘူးသူတို့တွေကပြည်သူကိုတတ်ချင်ဖျက်ချင်စိတ်ရှိပြီးလို့စစ်တပ်တွေဝင်ခဲ့ကြတယ်အတုတ်တွေမဟုတ်တော့ဘူးအခုမှအတင်းဖမ်းခံတော့ပေါ်တာဆွဲခံတော့စဉ်းစားကြည့်ပေါ့ဗျာကိုညီကိုမနမဟိုဒီအထဲမှာကြံနေတာပဲပြည်တွင်းမှာမင်းအွန်လိုင်းရဲ့ဖက်စစ်တပ်အောက်မှာကြံနေအခုဖမ်းဆီးခံရချင်းတော်တော်လေမနီယာဆိုရှင်ဒီညောင်လေးပင်ဖတ်မှာဆိုရင်မျိုးဝင်းညွန့်ဆိုတဲ့အုတ်ချုံမူကျွန်တော်ဟိုစစ်တပ်ကထွက်တဲ့ကောင်နော်ဘလောက်ရက်ဆက်ရုပ်မှာလဲဆိုတော့အာလူငယ်တွေဖမ်းမျိုးစစ်တပ်တဲ့မူရင်တင်းတရာဖေးဟာမိဘတစ်ခါအိမ်ရောက်ရွှေရောက်တင်းတရာနဲ့ယူပြန်လွတ်နောက်နေ့တစ်ခါပြန်သွားဖမ်းတင်းတရာမလောက်ထပ်ပေး ਉ ဆိုတော့အဲ့လောက်ထိမြေပြင်မှာစိုးဝါးရက်ဆက်နေစာဟိုပေါက်ကရုံးဆိုတဲ့ကောင်လဲပြောလာပြီပဲပြောအဲ့စိုးစိုးရွားရွားဖမ်းဆီးပေါ်တာအဓမ္မဆွဲပြီးစစ်မှုထန်ခိုင်းပြီးကျွန်တော်တို့လာတိုက်တယ်လာတိုက်ခိုင်းနေလာတိုက်ကြောင့်ထပ်ပြေးလာဒီလိုရဲဘော်တွေတော့ကျွန်တော်ကြေရမှာပေါ့
ကျွန်တော်ရှင်းတလားဆိုတဲ့နာမည်နဲ့ကျွန်တော်ကြေရမှာပေါ့ဒါကျွန်တော်စစ်တပ်ကိုချစ်လို့မဟုတ်ဘူးလေကျွန်တော်နိုင်ငံသားတွေကျွန်တော်တို့ပြည်သူလူငယ်တွေခင်ဗျားတို့ကျွန်တော်တို့ရဲ့ပြည်ထဲမှာကြံခဲ့တဲ့မိသားစုဝင်တွေဖြစ်လို့ကျွန်တော်ကြေရတာချစ်လို့မဟုတ်ဘူးဖက်စစ်တပ်ကိုကျွန်တော်လုံးဝမချစ်ဘူးအမြင့်ပြောင်းလုပ်မယ်သို့တော့ကျွန်တော်နိုင်ငံသားတွေကျွန်တော်ချစ်ရတယ်ဒါသာမျိုးကျွန်တော်ကြည်တာဖြစ်တယ်เนาะအဲ့တော့ကျွန်တော်အပြစ်ပြောနေတဲ့သူတွေလည်းမိုးမပွားဘူးဘာမှမတုံ့ပြန်ဘူးတက်တူလို့ပြောကျွန်တော်လုံရဲ့ကျွန်တော်လေးပြကျွန်တော်လုံနေကျွန်တော်သိခါကျွန်တော်ယုံနေကျွန်တော်ပြည်သူလူထုကျွန်တော်ယုံနေโอเคအဲ့တော့ဒီ page လေးကိုထပ်မံပြီးတော့ဖြန့်ဝေပေးပါဒီကနေပြီးတော့ကျွန်တော်ဆက်ပြီးသွားမယ်ဒီ star ပေးတာဘယ်လိုလဲကျွန်တော်လည်းမသိဘူးမိတ်ဆွေတွေလည်းရှာပွေပေးကျွန်တော်တက်ပရမာဆုံးတာဖြစ်တယ်เนาะโอเคအဲ့ဆို good night ပါအလုပ်တွေတော့ဆောက်လုပ်နေတယ်အာဒီပြင်မှာကျွန်တော်ရှိနေတယ်အဲထပ်ပြီးတော့ဒီဖက်စစ်တပ်ထဲကအဲလူတပ်ဖြတ်ခြင်းမှာမပါခဲ့ဘူးဆိုတဲ့ဒီဂျင်းမင်းတို့အဆွေမျိုးတွေရှိရင်ချိဆက်ပေးပါကျွန်တော်တို့ဒီဒေတာမှာအေးစီစီခိုလုံနိုင်အောင်ကျွန်တော်တို့စီစဉ်ပေးမယ်ရဲဘော်တစ်ကလေးတွေထွက်ပြေးခြင်းချိဆက်ပေးပါရှမ်းတောင်ပိုင်းကရဏီပတ်ချံကျွန်တော်တို့ရဲဘော်တစ်တော့အဖြစ်မနေဖန်စီကြံတဲ့ရဲဘော်တစ်ကျွန်တော်တို့တွေကူညီပေးတယ်နေရာချထားပေးနေတယ်အဲ့ဘီဘီဘီနဲ့ကျွန်တော်တို့ရဲ့အောင်မွေးကနီးကပ်လာပြီဖြစ်တယ်ဖက်စစ်တက်ရဲ့ view ဟာအမားတွေကြောင့်ကျွန်တော်မနေ့ကပို့ဆေးလိုက်ပြီလေနောက်ဆုံးသူတို့ချမှတ်လိုက်တဲ့ view ဟာတမိုင်းဝင်အမားဖြစ်သွားတယ်သူတို့ကပုံတိုင်းသားတွေကိုတကယ်အဋ္ဌညာမရှိတဲ့လူတွေလို့သူတို့တွက်ဆတာမှားတယ်အာကျွန်တော်ရှိကိုပုံတိုင်းသားလူတွေအများကြီးချိန်လာသူတို့ကအခိုင်းဖက်စစ်တက်ရဲ့အခိုင်းခံဖက်စစ်တက်ရဲ့အတီခံခံပြမယ်ဥနှော့မဲ့လူတွေမှမဟုတ်တာပုံတိုင်းသားတွေမှာထက်မြက်တဲ့လူအများကြီးကျွန်တော်သိတာအဲ့တော့ပိုတိုင်းသားတို့တရားလုံးကိုငါတို့ခိုင်းတာလိုရလိမ့်မယ်ငါတို့ဖက်စစ်ကဲကျုံမဲ့လို့သဘောထားတဲ့သူရဲ့ဗျာမြောက်အမှားကြောင့်တော်လိုင်းအဆုံးသက်မြန်ဆန်ပါလိမ့်မယ်အဲကြောင့်ကျွန်တော်တို့တိုင်းသားအားလုံးစီးလို့ညွတ်ကြအောင်ပိုတိုင်းသားအထူးသဖြင့်ပေါ့နော်လုံးဝသွေးခွဲခြင်းကိုခံရတဲ့ပိုတိုင်းသားမိသားစုဝင်တွေရှိရင်မိစုတွေရှိရင်နွေးနွေးထွေးထွေးပြောပြပါအမှန်နဲ့တရားကြောင်နားလည်အောင်တို့လက်ရှိကြုံရတဲ့ဖြစ်အားတွေနဲ့တို့ခေါင်းဆောင်မိုင်းရဲ့မှားယွင်းတဲ့အဲလမ်းပြမှုကိုလိုက်မသွားဖြစ်အောင်ညနေတူတူနဲ့သူတို့ကိုစီယုံပြီးတော့ခေါ်ထုတ်ပေးပါ